အခုဆိုရင်ကျွန်တော်တို့ခန်းထဲကကုန်မင်းသွေးရောက်တော့ရောက်ခိုင်းမှာမစောရကြတဲ့ဓာဘူးကိန်းလေးစောမယ်နည်းနည်းလေးဥစ္စာပေါ့နော်စစဥစ္စာမဝသေးတော့ဒါနောက်တစ်နည်းနဲ့ဟဲ့အကူကစာဖတ်နိုင်ရဆိုတော့ဒါပြောတတ်မှာပါဒီစကလုံးလေးပြောတာပဲဗျတခါချင်းပညာရှိသတိဖြစ်ခဲ့ပါဗျအော်အဲ့လိုပဲကြိုထောက်ထားတော့ပါပဲလေအဲ့လိုပဲကြိုထောက်ထားလို့ပဲကြိုကြံလာပါဗျကြိုကြံလာပါဗျအားရတယ်စကားပြောပညာရှိသတိဖြစ်ခဲ့ပါအဲ့လိုပဲအားပြောပါဗျလို့ပြီးခဲ့ဒါဆိုလို့ရှိရင်ဒါကျွန်တော်စာပြောရမှာဟုတ်အဲ့ဆိုအခုစာပြောလဲရတယ်ကစင်းကစားတဲ့ပုံတွေတော့စောစောသိယူပါရဲ့ဆိုတော့ဟုတ်ဘလို့မဟုတ်လေကျွန်တော်ကဒီလိုမျိုးထားလို့ရှိရင်တော့အခုကပြောပြမှာပြောပြရတာကျွန်တော်စကလုံးဖော်ရမှာအော်ဟုတ်ပြီဟုတ်အချိန်က3မိနစ်စီတော့ဟုတ်ပြီရတယ်ကျွန်တော်ရင်ပြောလိုက်မယ်โอเคမောင်းပါကျွန်တော်ရင်မောင်းပါပဲဆိုတော့ဆွညင်ရင်ပြလေးပါနော် 3 2 1 go အကောင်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 ဘာကောင်လဲအကောင်သေးသေးလေးသေးသေးလေးသေးသေးလေးပါဝင်သေးသေးလေးပါဝင်သေးသေးလေးပါဝင် okay ကိုဆိုကြီးကိုဆိုကြီးအင်းကြီးအဖြူရဲ့ကဲဆိုဗီဒီယိုခိုင်းတာပါတယ်ဟာတရေဟုတ်တယ်တော့တာတော့တာနဲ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 လာစားလို့ရတယ်စားလို့ရတယ်โอเคအာချို့လားခါလားအဲ तू ကအပင်အပင်မျိုးပဲဗျာခေါ်တစ်ခါသေးဟုတ်အပင်မျိုးပဲဗျာဒီလောက်လေးရှိတယ်အမြင်ရထွက်တာညီအောင်ညီကြီးရထွက်တာဟွာရောင်ကြီးဟွာရောင်လေးဟုတ်တယ်ညီကြီးရထွက်တယ်ရှင်လေးนี่มองลองมีมีออกมาบ่มีตู้ซาเลยเนี่ยก็นี่อบออกถอดอ่ะนี่โอเคโอเคดีกว่าครับมาซีนิซ่าเจ๊ซะว่าตู้ย้ายไส้ดาโอ้คลุ้งเนี่ยพ่นยาเลยครับมีมีเดียวมีจ้าလာကြပြီအလုံးအချောင်းဟာသလိုက်ပြီလာကြပြီမီးပွင့်နေပါလာအောင်လေဒီကဟိုဝီမာခလုံးတော့ဖေးရတယ်ဒီမှာလည်းပြန်ပြီအဲမီးကြောင်းရရရှိသေးတယ်လေအဲကရကရတော့ခုန်ပြီဘယ်လိုမျိုးလေးလဲမျိုးရှိသေးတယ်အလုံးများမီးဆိုင်အော်အလုံးအလုံးတစ်လုံးနဲ့မီးလုံးတက်မီ sorry ဘယ်နေရာလဲဟိုဟာရာဟိုတလုံးနဲ့ထုံးတာလေမိပန်းမိပွဲမိတိုင်းမိတိုင်းဟုတ်ဘူးတလုံးနဲ့ထုံးတာ तू อ่ะညအိမ်မီကောင်းတိုင်းနေမလို့အတိုင်းနေမလို့ဆွတ်လိုက်အောင်ပဲအဲ့မီမီဆို तू အများကြီးရတယ်เนาะဆွတ်လိုက်ဒါအဲ့ဒီခါဟာမဟုတ်ဘူးလားဆွတ်လိုက်ဆွတ်လိုက်အောင်ပဲအင်းဆွတ်လိုက်အောင်ပဲမလကာတို့နန်နတ်တို့နန်နတ်မီသီးဟုတ်တယ်အမီတုံးနဲ့မီသီးဦးအများကြီးဦးတယ်ဗျအဲ့ဒီကောင်ငါဟုတ်တာဘာရေကုံးပေါ်မှာဥရင်များဥလားကုံးပေါ်မှာလိတ်ဟုတ်တယ်အာကျွန်တော်လုံးအနုပညာဟုတ်တယ်ဟုတ်တယ်ချိန်ပြတော့ချိန်ပြတော့အာတောင်းကြီးမှာလွတ်တယ်อ่ะစောဟုတ်တောင်းပြီးဘူးရတောင်းယူတော့လောတောင်းပြီးတော့ငါတောင်းပြီးအာဟာတာပြစ်နေတာဘိုက်တန်းမှာအဘိုက်စားအမဟုတ်ဘူးစားလောက်တာဟုတ်တယ်တော့ပြစ်နေအကောင်ပဲဗျာဟိုအများကြီးပဲဟိုဟိုဟိုပြောစိတ်မဟုတ်အာတော့ပါလို့မရဘူးလက်တွေအများကြီးပဲကြီးချင်ဗျာဟုတ်တယ်ကြီးချင်ဗျာအများကြီးပဲဆိုတော့ပါပြရတယ်အဲဒီဟာကပြည်တော့မယ်ပြည်တော့မယ်ဟိုပြည်တော့မယ်ကျွန်တော်ရေးပေးပါရှိရလေအဲ့လိုဆိုရင်ကျွန်တော်ဒီကလူတွေပဲဖြစ်ဖြစ်အဲ့လိုပွားကြရလေပွားလုပ်ကြရလေအလူမဟုတ်ဘူးအဲ့ဒါတော့နောက်တော့ပြောထပ်ကွာကိုဂျိုးမပါပဲတော့လို့ကိုဂျိုးမပါတော့ပရိုက်တာဟုတ်တယ်လာတော့လူလာတော့လူအဲဒီကအဲအဲ့လိုအဲ့လိုလေတိတိလေးအကောင်တိတိလေးဘောဘူးမင်းမဲလေးထွက်သွားခွေနာထွေနာအကာဝီဘောဘူးအဲ့ကောင်ဟိုဝါလေးဟိုထွေနာလေခိုင်ရတာကိုထွေနာရအောင်ဆေးအဲ့ဒါဒီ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 ပြောလေဟာသေးရမ်းသေးကိုကသေးပြရတာခုနကတွေ့ပြီအဲ့ဒီလေဒီဒီလေးဒီဟာအတက်လားအဲ့ဒါအတက်နော်ဒီဟာစားပြီစားပြီစောကကနေတီအဲစောကြီးစောကကနေတီဘာကြီးလဲရုပ်ရှင်အဲဒါကအာလွယ်လို့ရတယ်ကျုပ်ဝင်ဟုတ်တယ်
ဒါကြတော့စောစောလိုမျိုးအာဒါလေဘယ်လိုမဇက်တစ်ပါရှိရယ်ပြောရရှင်စတချို့လူတွေဆိုလို့ရှိရင်အဲ့လိုမျိုးအရန်ဟိုဟာဖြစ်တာပဲလို့ပြောလေးကြီးရယ်အရန်ရှိတာပဲလို့ပြောလေးကြီးရှာအဲဒါကြတော့အာအလုံးလေးအစိမ်းရောင်လေးတပီအဲဟုတ်တယ်အဲ့ဒါအာဘာတီးလဲဆိုတော့ဟိုဟာလေးတွေအစိမ်းရောင်လေးရှိရယ်မင်္ဂလာလေးအဲမဟုတ်ဘူးအဝိုင်အောင်လေးလည်းရှိရဲ့တန်းသီးမဟုတ်ဘူးအာလင်ကောသီးမဟုတ်ဘူးအဲ့လိုမျိုးအဲ့လိုမျိုးရတာလည်းရပဲချင်းချင်းလေးကဟုတ်တယ်ဟုတ်တယ်အာရတာတမယာသီးအဲဟုတ်တယ်ဒါကြတော့စစလိုမျိုးလေးဟိုတငယ်ချင်း၃ယောက်ကလေဟိုဟာဒီတိုင်းရှောက်သွားနေကြဆိုတာလေမွေးတယ်ပါအဲအဲ့လိုမျိုးမသွားသွားတဲ့ခါမှာယူသွားတဲ့ဟာအဲ့လိုမျိုးရှောက်မသွားရှောက်သွားမယ်ဆိုလို့ရှိရင်ယူနေတယ်ဟာလုံးကြယူနေတာဟုတ်ကဲ့အဲဒါကြတော့တယောက်နဲ့တယောက်တယောက်နဲ့တယောက်တယောက်နဲ့တယောက်ပေါ့တယောက်နဲ့တယောက်သဘောတူညီမှုတွေထားကြပါတော့အဲ့ဒါကိုဘလို့ထားကြခရီးခရီးဟုတ်တယ်ခရီးပဲအဲဒီဟာကြတော့သူ့မှာပေါ့နော်တန်မိုးကဘာမှမရှိဘူးတန်မိုးမရှိရဲ့သူပေါ့တန်မိုးမရှိရအရာသုံးရဟုတ်တယ်တော့တာအဲဒါကြတော့အကောင်လေးပဲသေးသေးလေးပဲမိုးပေါ်မှာလည်းသွားလို့ရတယ်လူမျိုးဟုတ်အကောင်ဘိုးမှာသွားလို့ရညက်အဲဟုတ်တယ်ဒါပေမဲ့အဲ့ရစာကလေးဟုတ်တယ်အဲသူကကြတော့လေပုံမြင်နေမှာရှိရများတယ်သူလည်းမိုးမွားနေတာမော်စရာအဲမဟုတ်ဘူးကောင်သူ့ကောင်းတဲ့သဘောနဲ့ပြောကြလေရှိရယ်မိုးမွားနေရယ်ကောင်းငင်အော်ပါဝိုင်းကောင်းငင်ပါတယ်ပါအဲ့သမီးအော်ညသမီးအဲပြီးတော့ဒီဟာကကြတော့လေးနေပါတယ်သွားပြီဆိုအဲ့ဒါအခွဲပြီးသွားတာတိတ်ဟုတ်တယ်เออวิวอ่ะด่าจ้ะတော့ตูว่าล่ะว่าเลยยังสอดล่ะเอ๊ะยังกะซ่าเลยหอดยังกะซ่าเลยวิวว่าสิอ่านี่ก่งนี่เหรออชิงชินะตั้นชาจ้ะเหมี่ยวชิงชินะตั้นชาจ้ะอดีญูอดียังกะซ่าเอ๊ะด่าจ้ะတော့ว่าดิซาลอกซันนี่มาท้าตัดเดตัดปลิ้นนี่เนี่ยอายแย่อช่องนี่2เออไอ้จะตีอ่ะติอาจารย์นี่ติๆๆฉုံฉုံนี่อ๋อว่ะฉုံนี่ก็ได้ครับได้เออถ้าจ้ะတော့ถ้าจ้ะล่ะถ้าจ้ะတော့อ๋อเมงลี่เนี่ยอยากจ้ะลี่ดิโออะห่าลี่ดิโขอลี่สิเมงลี่อยากจ้ะลี่นอกเลยสรุปว่าแบงค์ก็แฟนสกานี่เนี่ยขอลี่สิเมามาတော့อกางเว้ยเบลี่เออเออบิวอ่ะสรุปว่าถ้าจ้ะတော့အဲ့ဒါလည်းမရဘူးအဲ့ဒါလည်းအစလေးနည်းလေးဖော်ပဲအစလေးဟုတ်တယ်အဲ့ဒါကလားအာဘိုးအောင်တင်ကလေပစိုးမကြွအောင်ပတ်ထားတဲ့ဟာဘိုးအောင်တင်လေဘိုးအောင်တင်ခေတ္တကပစိုးမကြွအောင်သုံးတဲ့ဟာကပတ်ဟုတ်တယ်သူပတ်တဲ့ရပြီပတ်တဲ့ရဟုတ်တယ်ဟုတ်တယ်ခိုက်တယ်ရအဲဒါကြတော့အာဒါကြတော့လားထိပ်ပြောင်နေမှာမရှိဘူးဗျာစပင်ဟုတ်တယ်ဟုတ်တော့ဟုတ်တယ်ဒါကြတော့ဒါချီရောက်တစ်ဖက်ပဲရက်တာချီရောက်တစ်ဖက်ပဲရက်ထားတာကုန်းဘုံမှာလည်းမနေဘူးပြန်လို့လည်းရတယ်ပြန်လို့ရတယ်ရက်ရင်ချီရောက်တစ်ဖက်ပဲရက်တယ်ကုန်းဘုံမှာမနေဘူးအကောင်လည်းအားလေးဟမ်အကောင်လည်းရအကောင်လည်းအားလေးပြန်လို့လည်းရတယ်ပြန်ဟုတ်အဲဟုတ်တယ်ကုတ်တီရတယ်ပြီဟုတ်တယ်ပြန်ပြန်ရရရရရရရတန်ကြီးွားလို့ဟုတ်ကဲ့ဒါကြတော့တိုင်ဖောက်ကြည့်သွားတိုင်ဖောက်ကြည့်ပါပြောလိုက်တလွဲအေးရအေးစလုံးကိုတိုင်ပြချာပြီးပြောဟုတ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဆုဆော့ပြောထားတဲ့ကွန်မင်းသွေးတောက်လျှောက်မှာရိုက်ခဲ့တယ်ပေါ့နော်ဓာတ်ပုံလေးတွေကျွန်တော်တို့အစုရိုက်ပုံလေးရှိရဲအဲ့မှာဆိုလို့ရှိရင်အခုနဲ့မတူတဲ့ပုံလေးတွေအဲ့တော့ရိုက်တော့ခန်းစားချက်အကြောင်းလေးတွေနဲ့လည်းပြောပြပေးချင်ဟုတ်ဟုတ်အရင်ဆုံးဒီပုံလေးနဲ့စားလိုက်မယ်အဲ့တော့ငယ်ဦးမယ်နဲ့တူတာစပင်းပုံစံလေးနဲ့ဟိုဟာမဖြစ်ဘူးအော်ကျွန်တော်ကြားပြီအဲ့ဒီကောင်ကကြားပြီကြားပြီဆိုတော့တော်တော်ကြားပြီအဲ့ဒါဘယ်သူလဲရိုက်တာလဲမသိတော့ဘူးကြည့်ဒီတိုင်းပဲဟိုအတွက်ဟိုဒီတိုင်းပဲရိုက်တာပါဒီတိုင်းပဲရိုက်တာဟိုလူမျိုးဟိုပြက်ကလေးတို့ဘာလို့တက်မဟုတ်မဟုတ်ပါဘူးဟုတ်အကောင်ကြားပြီအဲ့တော့ဆိုလို့ရှိရင်ဇမင်းပုံစံလေးနဲ့အဲ့တော့အကိုရဲ့ပုံလေးနည်းနည်းလေးပြင်ပြီးပြင်တာဘယ်လိုမျိုးခံစားလဲပုံလေးပြင်ပြတော့အေးကျွန်တော်ဒီဟာလေးဒီဟာကကျွန်တော်စဒီနူးရလောကတော့စရသိမကြောက်တနေ့လောက်ရှိမယ်အမမရရကျွန်တော်ဒီတဲကိုဒီပေါ့ကျောင်းတက်ပြီးတော့ဒီနူးရလောက်ပြီးကျွန်တော်ဘလောက်ဝလဲဆိုရင်200
20 ลาวရှိ ਨੇ อ๋อไอ้ละเลยใช่ๆครับจ้ะแล้วว่าเหมือนจ้ะอะไรนี่ละยาวอ่ะบลาบลาไม่กว่าไอ้หลูด่าจริงๆเปล่าเปล่าไอ้หน้าตะนุ่บพี่ไอ้หลูใบถอดแล้วอ๋อเออคือจะเราได้นี่เราใบถอดแล้วไปแล้วไอ้หลูไอ้นี่โดนอ่ะไว้ชาไปเต็มมาจากินพี่เลยมั้ยจ้ะเต็มจาไปจนเราจาไปแล้วเราจาเลยครับเนี่ยไว้ชาดิด่าเสร็จมันซาลงไม่ได้ ตอนนั้นบ่าวไม่รู้จนมอร์นิ่งถ่าเลยท้องอ่ะดิโอ้เอ้มันงาหน่อยเราถ่าไปกันเราเองจนเราดิเคลียร์ให้โอเคเคลียร์เอาจนซะซะหุบไปดิบ่รู้เปียเอ้าจนอันแน่ต้องสังงาไม่น้องเลยอย่างเปียเราไปเปลี่ยนอะไรแล้วแล่นชอบเลยเอ้าไอ้หลูเว้ยตะลาเราเลิกเลยบ่าวไม่รู้จังไอ้ซ้าอยู่เนี่ยชั่วเราเลยโอเคไอ้จุจะต้าสุดแล้วไอ้คนนี้ไม่ซ้าเราสีวะต้าสุดแล้ววะต้ายังใจเราจนวะต้าคู่เราเพชรละพี่โอเควะต้าอะไรสีไปไม่ซ้าเอาสอไอ
อ๋อเอ็มว่าปุ่งอ่ะส่งไว้ไอ้จองนี่อ่ะไม่เปลี่ยนเลยเปลี่ยนไอ้ดิกองอ่ะจนอคู่တော့စဉ်းစားကြည့်ကျွန်တော်ထွက်ဖို့ကြိုးစားနေပါတယ်အစ်မြန်မာဆိုတာတကယ်လို့တော့မြန်မာပေါ့အဟုတ်အဲ့ဒီတည်းမှာသူကဟိုဒီကားတော့ဒီကျွန်တော်အခုတောက်လျှောက်ရိုက်လာတဲ့မြန်မာကားထဲမှာပြိဿတ်တွေအနေနဲ့ကျွန်တော်နေနေကိုစင်ကုန်တစ်ခုရှိတော့ကားပါပြိဿတ်နေနဲ့ကြည့်ရလို့လဲကျွန်တော်ဝေဖန်မှုအများကြီ
မင်းဆိုကျွန်တော်အခုလုံးတစ်နှစ်ကိုတော့ရှိပြီ။ကျွန်တော်တို့ကတော့ဒီ virtual ကကျွန်တော်တို့နဲ့မြန်မာပြည်ကကျွန်တော်နဲ့လည်းမနှိမ့်ဆက်ဘူး။အဲ့ဒီသမိုင်းလည်းမနှိမ့်ဆက်ဘူးဆိုတော့ဒီဘုံကလူတွေကသိတယ်မလား။ဟိုကျွန်တော်ကလှုပ်လိုက်တယ်မကောင်းလို့ရှိရင်မကောင်းဘူးလို့ပြောပြီးတက်စီစောင့်နေဆိုတော့အဲ့ဒီဟာလေးကိုလည်းပြန်ပြီးတော့အများကြီးကိုယ်စီကိုဝေဖန်မှုအများကြီးမလာရအောင်ဟိုချုံချောင်းမှုလည်းဝေဖန်မှုတွေပြန်လာရအောင်ကျွန်တော်အတက်နိုင်ဆုံးတော့ကျွန်တော်တို့5မိနစ်စာလေးပါပဲပြမယ်နောက်ဆုံးမှာမြန်မာနိုင်ငံကြီးတစ်ခုလုံးရန်ကုန်မန္တလေးပေါ့ရန်ကုန်မန္တလေးပြောပြီးပေါ့ဘယ်မှမရှိအောင်ဆုံးပြီးဖြစ်သွားတယ်အော်အဲ့ဒီအထိအဲ့လိုပြဖို့လုပ်တာအဲ့ဒါလေအဲ့ဒီကားမှာကျွန်တော်ကနောက်ဆုံးမှာအဲ့လိုဒီကောင်လေးဇုံပြီးဖြစ်သွားတယ်ဒါမဲ့ဟိုနိုင်ငံသားကားဆန်ဆန်ကျွန်တော်စိတ်ကူးတဲ့ဆန်ဆန်ပေါ့ဗျဟုတ်ကဲ့ဟုတ်ဟိုမသိပဲနဲ့ဒီကောင်ကဇုံပြီးလိုက်တဲ့ကောင်ကြီးဖြစ်သွားတယ်ပေါ့အဲ့လို character အတွက်အဲ့လိုနည်းဒီသွားတွေတဲမှာအဲ့လိုဝေသွားလို့ဆိုပြီးကောက်ကောက်လေးမြင်လို့ညာပုံစံမဟုတ်တဲ့တခုဟုတ်တယ်အဲ့ဒီတဲမှာကိုကအဲ့လို make up လုပ်ပေးတာပါတော့ဇုံပြီးဟုတ်ဟုတ်ကဲ့ပါတော့လို့ဒါစိတ်ဝင်စားစရာပဲဟုတ်ပြီးတော့ဒီတခုကကြတော့ဇမင်းပုံစံလေးထူကြလို့ဟုတ်တယ်ဇမင်းပုံစံပြောင်းလဲနေပတ်သက်ပြီးလည်းပြောပြရပါဒီပုံစံအဲ့ဒီကောင်ကကျွန်တော်အဲ့ဒီဇမင်းကကျွန်တော်3လခွဲလောက်ထားလိုက်တဲ့ဇမင်းကြိုက်လဲကြိုက်ပါတယ်အဲ့ဒီဇမင်းကိုအဲ့လုံကဟိုကျွန်တော်ဇမင်းကငကိုလည်းကောက်တယ်ဗျကောက်တယ်ဆိုဝေးစနေပါတယ်အရင်ကောက်တာတော့မဟုတ်ဒါပေမဲ့ဇမင်းအုံထူတယ်ပြီးတော့ဟိုဘောကောင်းပြည့်ထားတဲ့ဘောလုံးကြီးလိုပဲလို့ရှုပ်ချက်ကဘောလုံးပဲလို့ခေါ်တယ်ကျွန်တော်လည်းဇမင်းကောင်းမဖြစ်ရတယ်ပတ်သက်တယ်စိတ်ညစ်တယ်ဆိုပြီးအင်တာဗျူးကပုံပေးတယ်ဇမင်းနဲ့ပတ်သက်အဲ့လိုနည်းနည်းလေးပေါ့တကူလုံးမှလည်းကျွန်တော်လေအခုချိန်တားပါတော့ကျွန်တော်ပါတော့ကျွန်တော်အကူနဲ့ရှင်းလိုက်ရင်အရင်နဲ့ပူတယ်ကျွန်တော်ပြောကျွန်တော်လက်ခံတယ်ဟုတ်တယ်အဲ့စပင်းကြီးကိုကျွန်တော်ဘလို့မှတကြောက်တခါတခါရှူနေသွားကနေအဲ့စပင်းကိုလောက်တယ်လက်ညောင်းလဲအဲ့လိုဖြစ်နိုင်ကရုံတုံးပလိုက်ရှင်းတာအေးကိုမတော့ဘာလုံးမှမရှိကရုံတုံးရောက်နေလို့အဲ့လိုလေသူကဟိုအခြေကောက်ခေါ်တာပေါ့အခြေကောက်လွှဲတော့စပင်းကလေဖြောင်းတလို့လို့ကောက်တလို့လို့အဲ့လိုဖြစ်တယ်အဲ့လိုညှက်ထားတဲ့စပင်းတွေဟုတ်ဟုတ်ကဲ့ဒါကြောင့်ကိုပြိုင်ကားနဲ့ရိုက်ထားတယ်ကြာပြီပြအဲ့ဒါကျွန်တော်ကြာပြီကျွန်တော်2006 7 8 6 7လောက်ရှိမယ်ဒီကားလေးကတော့တိုင်ဂျိုးစားလေးရောက်သွားပါပြီ။တန်နံပါတ်လေးဆိုတော့ဒီကားလေးကတော့ကျွန်တော်ဟိုအင်းရည်နဘူးစားတိုက်ပြီးဝယ်ထားတဲ့ကားလေးအကြောင်းတော့ကြားရတာ။ကားရည်လည်းစိတ်ဝင်စားတယ်။တိုင်ကားကြီးမောင်းအောင်ကြိုက်တယ်ခင်ဗျ။ကြိုက်တယ်။ဒါပေမဲ့ဟိုဘယ်လိုပြောမလဲအဲ့လိုသူများဟိုပရိုဖက်ရှင်နယ်တော့မဟုတ်ဘူး။ပြန်ကားမောင်းတဲ့အရာတော့ကြိုက်တယ်။ဟုတ်။ဒီပုံလေးရောက်ဘူး။ဒါလည်းကိုကားနဲ့ပဲ။ဟုတ်ဒီဟာကကျွန်တော်မဂ္ဂဇင်းတော့ရိုက်တာဗျ Man Fashion လားမသိဘူး။တယ်မဂ္ဂဇင်းတော့လည်းမသိဘူး။အဲ့တော့ရိုက်တာကိုညာနာရိုက်တာဗျ။ဟုတ်။ဟုတ်အဲ့ဆိုလို့ရှိရင်တော့ဒီနေ့ပြောတာတော်တော်လေးသွားရဲ့ကိုယ်ကတော်တော်လေးမောပါလာပြီ။ဟုတ်ပြီးသွားပြီဆိုလို့ရှိရင်တော့ဒီနှစ်ထဲမှာ15မှာတော့ထွက်မယ်လို့ပြောထားခဲ့တဲ့ဒီ Evan လေးရှိရပါတော့။အဲ့တော့အဲ့အတွက်ကိုရောပရိသတ်တွေကိုကျွန်တော်တို့တက္ကသိုလ်ပရိသတ်တွေကိုဒီအကြောင်းလေးလည်းသတင်းပေးနေ။အခုပရိသတ်တွေပြောမယ့်စကားလေးလည်းပြောပြပြအောင်မတည်း။အော်ဟုတ်။အဲကျွန်တော်ဇကားရရိုက်နေပါတယ်လို့ပရိသတ်တွေအတွက်ထူးခြားမဲ့ဟာရောကျွန်တော်တို့ထူးခြားတဲ့ဟာရောအများကြီးပါ။ဟိုမှာခုနကပြော 3D လိုမျိုးဟာလေးတွေပြီးတော့ပရိသတ်မြင်မှုနေရမဟုတ်ဆိုကျွန်တော် character လေးတကယ်ကျန်းတန်းရင်းဆိုင်သောအကောင်ကြီးတစ်ကောင်ရဲ့ character မျိုးလေးတွေအဲ့လိုမျိုးလေးတွေဒါတော့ကျွန်တော်ဟိုတယုံဆောင်နဲ့ပတ်သက်ပြီးရိုက်နေပါတယ်လို့ဂီတာနဲ့ပတ်သက်လို့ကတော့ကျွန်တော် 2015 ထဲမှာကျွန်တော် title ကတော့ကျွန်တော် Toast လို့ပေးထားပါတယ်။ဟိုအထက်ကပဲပေါ့။ Okay. အဲ Toast လို့ပေးထားပါတယ်။အဲ့ဒါလေးထွက်ပါလိမ့်မယ်။အဲတကြံမတိုင်ခင်တော့ကျွန်တော်နှစ်ပုတ်လောက် online ပေါ်မှာရောင်းနေအောင်ကျွန်တော်စူးစမ်းနေပါတယ်။တေချာလာတော့6လပိုင်း9လပိုင်း10လပိုင်းအဲ3လထဲမှာ1လလတော့
ကျွန်တော်အဲ့ဘန်ကြီးတစ်ခုလုံးကိုဘေးသက်စီကိုခြားပြနိုင်အောင်ကြိုးစားနေပါတယ်လို့ဘေးသက်တွေကိုလည်းအားလုံးလည်းဟိုနေ့တည်းမှာဆက်ဆက်ရအောင်ပြေးကြပြီးတော့ဟိုဆက်ဆက်ရပေါ့အဆင်ပြေကြပါစေဆုတောင်းပေးခဲ့ပါတယ်ဟုတ်ဟုတ်ကဲ့ပါရွေးကွေးပါတဲ့ကြားကကျွန်တော်တို့ဒီတကယ်ဇူခဲနဲ့လာခဲ့ကျွန်တော်ကျေးဇူးကျေးဇူးတင်ပါဟုတ်ကဲ့ပါဗျာโอเคว่ะပြီးတော့စစောအားဆိုလို့ရှိရင်စကားပြောတာအရင်ကောင်းနေတယ်ဒီသင်းကြောင်းတော့အခုဘယ်လိုစပြီးတော့သင်းတွေလောက်ထားတယ်ဘာတွေလောက်ထားတယ်တော့မပြောလိုက်ရသေးအဲ့တော့နောက်တစ်ခေါက်လဲထပ်ပြီးတော့ဖိတ်ပါအောင်မယ်လာခဲ့ပြီပါအောင်နော်ဟုတ်ကဲ့ပါဗျာဟုတ်ကဲ့အခုလဲခီးရပြန်လည်းလာချင်းရက်ကြီးရေးချားမှလာပြီးတာလဲကျေးဇူးအထူးပဲတင်ပါတယ်ကျေးဇူးပါဟုတ်ပရိသတ်ရခင်ဗျာဒီနေ့မှာတော့ပရိသတ်တွေတွေ့ချင်တာကြာပြီဖြစ်တဲ့ကွန်မန့်တွေကိုဖိတ်ခေါ်ပြီးတော့ကျွန်တော်တို့တကိုင်းစုရဲ့ထုံးစံအတိုင်းအေးရောက်ခဲ့ကြတာပါအဲ့တော့ကျွန်တော်တို့မေးသမျှအဖြေပေးခဲ့ရတယ်ကွန်မန့်တွေရောကျွန်တော်တို့ရတင်ဆက်မှုတွေရောကျေးဇူးကြမယ်လို့မျှော်လင့်ပါတယ်ဒီနေ့မှာကျွန်တော်တို့ရအစီအစဉ်ကိုကြည့်ရှုအားပေးနေတဲ့အသံဆွေများအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါခင်ဗျာ